အားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ G2010 G series ပေါ့နော်3010တို့P07 era ပြရင်ကျွန်တော်ဘယ်လိုဖြည့်ရှင်းရမလဲဆိုတာကိုပြောပြပေးတော့မှာဖြစ်ပါတယ်။ဒီနေ့အပြင်ကျွန်တော် result ဘယ်လိုရှာရမလဲဆိုတာကိုပြောပြပေးတော့မှာဖြစ်ပါတယ်။ဒီမှာဆိုရင်ကျွန်တော် P07 era ပြနေတယ်။ဒါဆိုရင်ကျွန်တော် power လေးရင်ပိတ်လိုက်မယ်။ပြီးတော့ရရင်ကျွန်တော်ဒီ power button နှိပ်ပြရနေကျွန်တော် stop button နဲ့တွင်းနေရမှာဖြစ်ပါတယ်။တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်နှိပ်ပေးရမှာဖြစ်ပါတယ်။ပြီးတော့ရင်stop button ကိုကျွန်တော်5ချက်နှိပ်ပေးလိုက်မယ်ပြီးတော့ရင်ကျွန်တော်နောက်ထပ် stop button 4ချက်ရင် power button ကတစ်ချိန်နှိပ်ပေးရမှာဖြစ်ပါတယ်နေ3 4 power button ကတစ်ချက်ပြီးတော့ရင်တော့ကျွန်တော်တို့ stop button က3ချက် power button ကတစ်ချက်နေ3ချက်နောက်ထပ် stop button က5ချက် power button ကတစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့00.1 print ထွက်လာမှာဖြစ်ပါတယ်နေ3 4 5ဒါဆိုရင်တော့သူ process လုပ်ဆောင်လိမ့်မယ်ပြီးတော့ရင်process လုပ်ပြီးသွားရင်ကျွန်တော် print ရထွက်လာမှာဖြစ်ပါတယ်။ဒါဆိုရင် result ရှာပြီးသားဖြစ်သွားပါပြီ။တချို့ကြောင့်လေကျွန်တော်ဒီနှစ်ခုကိုမလုပ်ဘူးပြီးတော့ S5 နဲ့ကျွန်တော် power တစ်နှိပ်ပြီးတော့မှ result တန်းရှာတာမျိုးလေးရှိတယ်။ Okay process လေးရသွားရင်တော့ကျွန်တော် print လေးတွေထွက်လာမှာဖြစ်ပါတယ်။03.0 လေးကျွန်တော်ထွက်လာပြီပေါ့နော်ဒါဆိုရင်တော့ကျွန်တော် power button လေးကိုပိတ်လိုက်မယ်ပြီးတော့ရင်တော့ကျွန်တော် power button ဒါပြီးတော့ရင်ပြန်ဖွင့်ရမှာဖြစ်ပါတယ်ကျွန်တော် power button လေးပြန်ဖွင့်မယ်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ error လေးပျောက်သွားပြီပေါ့နော်ပြီးတော့ရင်ကျွန်တော် color လေး button လေးနှိပ်ပေးလိုက်မယ်ဒါဆိုရင်တော့ကျွန်တော် result ရှာလို့ပြီးသွားပါပြီအားလုံးကျေးဇူးတင်ပါတယ်ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ကျွန်တော် channel ကိုကြိုက်နေတတ်တယ်ဆိုတော့ like and subscribe လေးနဲ့အားပေးခဲ့ကြပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်